ကွာဥပဒေကိုဖောက်ဖျက်တာကျွန်တော်တို့ရှိမှဥပဒေနဲ့မညီလို့တယ်ဆိုတာအကြောင်းမဲ့ပြောနေတာဟုတ်ဥပဒေပြီးလို့ရှိရင်အဲ့ဒီဥပဒေကိုဘလို့အကောင့်ထဲပေါ်မယ်ဆိုတော့ဤဥပဒေပါပါဤဥပဒေကိုမှတခါထပ်ပြီးရောရင်လုံထုံလုံနီးနဲ့ထပ်ပြီးတော့အသေးစိတ်ဒီသေးလောက်ရပါဘယ်လိုလောက်ရမလဲဆိုတော့လုံထုံလုံနီးတွေရှိပါတယ်အဲ့တော့ဤဥပဒေလည်းမရှိဘူးလုံထုံလုံနီးလည်းမရှိဘူးဗဇက်ဥပဒေဗဇက်ဤဥပဒေဗဇက်လုံထုံလုံနီးတွေနဲ့လုံချင်းသူလိုလုံနေတဲ့အခါမှာဥပဒေမဲ့နိုင်ငံဖြစ်နေတယ်ဆိုတာဟာဒီနေရာမှာသွားပြီးတော့ထင်ရှားတာပဲပြည်သူစစ်မှုထမ်းဥပဒေကိုစစ်ကောင်စီအကောင့်ထဲပေါ်နေတဲ့ပုံစံဟာဥပဒေကိုဖောက်ဖျက်နေတာလို့ရှင့်နေကြီးဦးကြည်မြင့်ကထောက်ပြထားပါတယ်ဥပဒေတရားကိုအကောင့်ထဲပေါ်ကျင့်သုံးဖို့လိုအပ်လာပြီဆိုရင်ဘဲပုံဘဲနည်းအကောင့်ထဲပေါ်ရမယ်ဆိုတော့ဤဥပဒေလိုအပ်ပါတယ်အခုစစ်ကောင်စီကျင့်သုံးနေတဲ့ပြည်သူစစ်မှုထမ်းဥပဒေမှာဤဥပဒေပြဋ္ဌာန်းထားတာမရှိပါဘူးဆိုလိုတာကဘဲပုံဘဲနီးအကောင့်ထဲပေါ်ရမယ်ဆိုတော့နီလန်းကိုဥပဒေပြဋ္ဌာန်းပြီးတော့သတ်မှတ်ထားတာမရှိပါဘူးအဲ့ဒါလို့မရှိဘဲနဲ့ဘလို့အကောင့်ထဲပေါ်နေတယ်လဲဆိုတော့ပေါ်ခြင်းတယ်လို့ပေါ်နေပါတယ်လူငယ်တွေကိုဘာမှမပြောမဆိုဘဲနဲ့ကားပေါ်တခါတည်းတင်ပြီးတော့ဖမ်းဆီးသွားတာတွေကိုကြေးဝါတွေဘက်မှအထူးသဖြင့်လုဆောင်ပါတယ်ဒါပေမဲ့မြဝရီမြမရုံပြင်တရားတို့ကတော့အဲ့ဓာရီဟာမှန်မှန်တည်နေပါလို့ဆိုပါတယ်အဖမ်းခံရလို့ပါသွားတဲ့သူတွေကပါသွားပြီသူတို့ကတော့မမှန်တဲ့ရင်ပါလို့ကြီးညာနေတော့အောင့်တက်တက်နဲ့ခံနေကြရပါတယ်။နေရအများစုမှာတော့လူငယ်တွေကိုမဲဖောက်ပါတယ်။ကြာဆုံးသွားတဲ့စစ်ဖို့စစ်သားဇနီးမယားတွေကိုမဲဖောက်တော့လူတွေကလှောင်ပြောင်ကြပါတယ်။အခုတော့လူငယ်တွေလည်းအရှင်လက်လက်မဲဖောက်ခံနေကြရပါပြီ။မလုတ်ချင်တဲ့သူတွေကိုအတင်းမဲနိုင်ခိုင်းနေတာဟာအလွန်နာကျင်စရာကောင်းပါတယ်။တချို့ရက်ွက်တွေမှာစစ်မှုထမ်းဖို့ပုံစံစာရွက်ဖြည့်ခိုင်းတဲ့အခါမှာစာရွက်ကိုလက်နဲ့တောင်မှထိခွင့်မရဘဲနဲ့အုတ်ချွေရမှုကအကုန်ဖြစ်ပြီးတော့လက်မှတ်ထိုးခိုင်းတာမျိုးကိုတွေ့ရပါတယ်။အဲ့ဒီထက်ပိုဆိုးတာကတော့မဲလဲမနှိုက်လိုက်ရစီးရင်နဲ့ကိုပါနေမှလည်းမတိလိုက်ရပဲနဲ့အိရှိကားရောက်လာပြီးတော့တခါတည်းတနက်နဲ့ချိန်ဖန်စီအခေါ်သွားခံရတဲ့လူတွေအများကြီးရှိနေပါတယ်။ရန်ကုန်မြို့ပေါ်မှာလည်းအဲ့ဒါလိုခံလိုက်ရတဲ့လူတွေအများကြီးရှိပါတယ်။စစ်မှုထမ်းမဲပေါက်လို့ကိုကိုကိုတတ်သေးသွားတဲ့သူလည်းအနည်းဆုံး၄ယောက်ရှိပါတယ်။မွတ်စလင်လူငယ်တယောက်ဟာစစ်မှုထမ်းမဲပေါက်ပြီးတဲ့နောက်မှာတင်းနှမ်းမစခင်မှာပဲဝက်သားအတင်းကျွေးတာမစားလို့ရိုက်နဲ့တက်ဖြတ်တာခံလိုက်ရပါတယ်။ဒါတွေဟာမတရားတဲ့လုပ်ရက်တွေဆိုတာလူတိုင်းသိပါတယ်။လက်တွေ့ခံစားပြီးတော့ကိုသိကြရတာပါ။ဒါပေမဲ့မတရားတဲ့လုပ်ရက်တခုဟာဥပဒေဆိုတဲ့အမြည်တက်ပြီးတော့အိမ်ရှိရောက်လာတာနဲ့တရားတဲ့လုပ်ရက်ဖြစ်သွားနိုင်ပါသလား။အာဏာရှင်မဟုတ်တဲ့ဒီမိုစီနိုင်ငံတွေမှာတော့တရားဝင်လူတို့ကရွေးချယ်တင်မြှောက်ထားတဲ့အစိုးရကသာလျှင်တရားဝင်ဥပဒေကိုကိုးကားပြီးတော့အယက်သားတွေကိုစစ်မှုထမ်းစေဖို့စုဆောင်ခွင့်ရှိတယ်။အဲ့ဒါကိုစုဆောင်ခွင့်ရှိတဲ့လုပ်ပိုင်ခွင့်ကတရားမဝင်တဲ့ဘယ်အကြမ်းဖက်အဖွဲ့ကမှလုပ်ပိုင်ခွင့်မရှိဘူး။အယက်သားတွေကိုတင်းမှဖမ်းဆီးပြီးတော့သူတို့ခိုင်းညင်တာခိုင်းလို့မရဘူး။စစ်သားလို့ခိုင်းလို့မရဘူး။အချားရတာလူတွေကိုတတ်ခိုင်းလို့မရအဲ့လိုလို့ရကတရားမဝင်ဘူးဆိုတာကိုလူတို့ကအလေးနဲ့စဉ်းစားဖို့လိုလားအဲ့တော့စစ်ကောင်စီဟာတရားဝင်အစိုးရလားတရားဝင်အစိုးရမဟုတ်ဘူးလားဆိုတော့ပြန်ကင်ဖို့လိုတယ်ဘာကြောင့်လဲတရားဝင်အစိုးရမဟုတ်ဘူးဆိုရင်တည်စဲတရားဝင်ဥပဒေကိုကင်ပြီးတော့ဟိုအတင်းကျတည်ပြုခိုင်းလို့မရကျွန်တော်တို့မြင်တာကတော့ဒီနေ့အချိန်အထိစစ်ကောင်စီဟာတရားဝင်အစိုးရလုံးဝကိုမဟုတ်ဘူးအကြမ်းဖက်အာဏာသိမ်းတဲ့အကြမ်းဖက်အဖွဲ့ပဲဖြစ်တယ်တရားဝင်ဥပဒေဆိုတာတက်ဆိုင်ရာနိုင်ငံကလူထုတွေကနေပြီးတော့တက်ဆိုင်ရာဖွဲ့စည်းပုံအခြေခံဥပဒေပြဋ္ဌာန်းချက်တွေရဲ့အောက်ကနေနော်လွတ်တော်တရားရက်ကအတည်ပြုပြဋ္ဌာန်းလိုက်တဲ့ဥပဒေကိုတရားဝင်ဥပဒေလို့ခေါ်တယ်အခုကဘယ်လွတ်တော်ကမှဒီ2020ပြည်သူ့စစ်မှုထမ်းဥပဒေကိုအတည်ပြုကြတာမရှိဘူးဥပဒေလို့နာမည်တက်ထားပေမဲ့ဒီဥပဒေဟာဥပဒေမဟုတ်ဘူးဆိုတာအလွန်ထင်ရှားပါတယ်ဘယ်တော့မှဘယ်လွတ်တော်ကမှအတည်ပြုပြဋ္ဌာန်းခဲ့တာမရှိပါဘူးပြည်သူလူထုရဲ့သဘောဆန္ဒကိုဘယ်လိုနည်းနဲ့မှကိုးစားမပြုပါဘူးအများပြည်သူသဘောမတူညီတဲ့
မတရားတဲ့အမိန့်တစ်ခုမျှတာဖြစ်ပါတယ်။အဲ့ဒါမျိုးကိုဥပဒေလို့ခေါ်လို့မရပါဘူး။ဥပဒေအမည်ခံပေမဲ့ဥပဒေအရာမမြောက်ပါဘူး။ဒါပေမဲ့ဥပဒေအရာမြောက်သည်ဖြစ်စေမမြောက်သည်ဖြစ်စေအိမ်တကားကိုလာခေါက်နေပါပြီ။အဲ့ဒီတော့လူငယ်တွေကဘလို့တုတ်ပြန်ကြပါသလဲ။တချို့ကတော်လှန်ရေးအဖွဲ့တွေစီကိုသွားပါတယ်။တချို့ကနိုင်ငံခြားထွက်ပါတယ်။တချို့ကပြည်ရင်းမှာပဲတိမ်းရှောင်ပါတယ်။တချို့ကကိုယ့်ကိုယ်ကိုတတ်သေးပါတယ်။တချို့ကတော့အာမတန်မန်ရှော့ပြီးတော့လိုက်သွားကြပါတယ်။ပြေးမလွတ်လို့မလိုက်ချင်မဲလိုက်သွားကြရတဲ့သူတွေကိုသူတို့ကဒီလိုကြိုးဆိုကြပါတယ်။စဉ်းစားကြည့်ပါဒါနောက်เสียမှာမဟုတ်ပါဘူး။မတတ်တာလို့သေလန်းလိုက်လာရတဲ့သူကိုစိုင်းနဲ့ဘုံနဲ့ပန်းကုန်းနဲ့ကြိုးဆိုရဲဆိုတာဟာတယောလောင်ပြောင်နေတာပါလား။တင်းကြိုင်ကုန်းရှိကနေပန်းကုန်းဆွတ်ကြိုးဆိုလို့ဝမ်းသာအားရထကရဲမတားဆိုတာမရှိပါဘူး။တော်လိုင်းရဲ့ဘက်ကိုသွားတာနိုင်ငံသားထွက်တာပြည်တွင်းမှာပဲတိတ်ဆောင်တာစတဲ့နီလန်းအားလုံးဟာတူတယောက်ချင်းလွတ်မြောက်ရေးအတွက်နီလန်းနေဖြစ်ပါတယ်တော်တော်များများအတွက်အလုတ်ဖြစ်အောင်မြင်ကြတာကိုလည်းလက်တွေ့မြင်နေကြနေရပါတယ်ဒါပေမဲ့လူအားလုံးအတွက်လွတ်မြောက်ရာနီလန်းတော့မဟုတ်ပါဘူးဒီဥပဒေရှိနေသေးသမျှမှာစစ်ကောင်စီကထက်ခါထက်ခါတုံ့နေအောင်မှာပါပဲအခုခေါ်သွားတဲ့လူတွေကိုလည်းတင်းနှန်းလေးမစို့မပို့ပေးပြီးတော့အတင်းတိုက်ခိုင်းမှာပါအဲ့လိုလုပ်လို့တေးကြည်ကိုရင်လဲသူတို့ဝမ်းထဲမှာမဟုတ်ပါဘူးသူတို့ဘိုလ်ချုပ်တည်းရဲ့တာသမီတရားဥပဒေမှာမပါပါဘူးအရင်လူသေးလို့ရှိရင်နောက်ထပ်လူထပ်ခေါ်မှာပါရလေလိုလေအိုတစေဆိုတဲ့စကားလိုပါပဲဒီတစေဟာစားရလေပိုလိုခြင်းလေဖြစ်လာမှာပါငုံခံလေနှိပ်ဆက်လေလူရလေပိုခေါ်လေဖြစ်လာမှာမြေကြီးလက်ခတ်မလွဲပါဘူးအခုဖမ်းသွားတဲ့ပြည်သူလူထုရဲ့တာသမီတွေနဲ့တော်လှန်ရေးသမားတွေတိုက်ခတ်ကြရင်ဘယ်ဘက်ကသေသေးသူတို့အတွက်အရှုံးမရှိပါဘူးညီကိုမောင်နှမချင်းစစ်ခင်းအောင်လုပ်တဲ့အကွက်ပါပြည်သူကိုပြည်သူနဲ့တိုက်တဲ့အကွက်ပါငချင်းစီနဲ့ငချင်းကြော်တဲ့လောက်ရပါအိတ်ချက်ချင်းအိုးမဲတုပ်ပြီးတော့ခုတ်ခိုင်းနေတာပါအေဗီလာ၄ရက်ပြည်သူညီလာခံမှာဘက္ကတများအဖွဲ့ချုပ်ကအခုလိုအကြံပြုထားပါတယ်ဒီလိုတူးချင်းစန့်ကျင်မှုတွေကိုနိုင်ငံရေးတိုက်ပွဲအစဉ်ရောက်လာအောင်ကြိုးပမ်းကြရမှာကျွန်တော်တို့တော်လှန်ရေးအင်အားစုတွေတာဝန်ပဲဖြစ်ပါတယ်တည်ရောက်တဲ့နိုင်ငံရေးတိုက်ပွဲတွေလူလှုပ်ရှားမှုတွေနဲ့မတရားစစ်မှုတွေဥပဒေစန့်ကျင်မှုကျွန်တော်တို့စူးစမ်းကြရပါလိမ့်မယ်ဒီလောက်လူလူကိုဒုက္ခပေးနေတဲ့မတရားစစ်မှုတွေဥပဒေကိုကျွန်တော်တို့တော်လှန်ရေးအင်အားစုတွေအနေနဲ့တိတိယောက်ယောက်တုံ့ပြန်ဖို့အရေးပေါ်လိုအပ်နေပါဘူးဒီကနေ့ပြည်သူညီလာခံကိုတက်ရောက်လာကြတဲ့တော်လှန်ရေးအင်အားစုအသေးသေးအနေနဲ့မတရားစစ်မှုတွေဥပဒေတိုက်ဖျက်ရေးကိုတိရောက်တဲ့နိုင်ငံရေးတိုက်ပွဲအနေနဲ့ NIRI စုပေါင်းပေါ်ဆောင်ကြဖို့ကျွန်တော်တို့ဘာသာတော်များအဖွဲ့ချုပ်ကအလေးနဲ့မြစ်တာရက်ခံလိုပါလိမ့်မယ်TM media နဲ့ဆွေးနွေးကြမှာလဲဘဂတခေါင်းဆောင်ဟောင်းတရားဖြစ်တဲ့ကိုမင်းသွေးသိက်ကအလားတူအကြံပြုထားပါတယ်လူလူကဒီ mass movement နဲ့ကျွန်တော်တို့ဒီကိစ္စကိုတုံ့ပြန်ဖို့အတွက်ကအဲကျွန်တော်ဖြစ်လာမယ်လို့ယူဆတယ်ဒါပေမဲ့အချိန်တစ်ခုတော့ကျွန်တော်တို့စောင့်ရမယ်အဲ့ဒါမတိုင်ခင်မှာကျွန်တော်တို့ကပထမအဆင့်အနေနဲ့အဲဒီအပြိုးဟိုလှုပ်ရှားမှုတွေတော့ကျွန်တော်တို့မဖြစ်မနေတော့လုပ်ရလိမ့်မယ်ဒီလိုမှမဟုတ်ပဲဒီတိုင်းငုံခံနေရင်တော့အဆင်ပြေမှာမဟုတ်စမုဒ္ဒဥပဒေကိုလမ်းပေါ်ထွက်ကန့်ကွက်ကြဖို့လူလူနီးနဲ့စန့်ကျင်ကြဖို့ GSC အပါအဝင်လူလူလှုပ်ရှားမှုအဖွဲ့တွေကလည်းတိုက်တွန်းနေကြပါတယ်လူလူလမ်းပေါ်ထွက်ရင်တေကုံမှာပေါ့လူလူမနာတဲ့နီးလန်းကိုရွေးကြပါလို့အရင်ကပြောဖူးသူတွေရှိကြပါတယ်စစ်ကောင်စီလိုအစိုးရမျိုးကတော့လူလူကိုတတ်ဖို့ဝမလီဘူးဆိုတာအမှန်ပဲဗျလူလူကိုဟိုလမ်းပေါ်မှာမှမဟုတ်ဘယ်နေမှာဖြစ်ဖြစ်သူတတ်မှာပဲအဲ့ဒါကတော့အမှန်ပဲဒါပေမဲ့နော်ကျွန်တော်သိထားဖို့နားလည်ထားဖို့အောင်မြင်သွားတဲ့တော်လိုင်းကြီးတွေမအောင်မြင်တဲ့တော်လိုင်းကြီးတွေအလုံးကဒီလူလူတွေလမ်းပေါ်ထွက်တာနဲ့စတာကြီးပဲအဲ့ဒါမမေ့ဘူးလို့ဟိုလုံကဟိုပဲဘုံဖွဲ့ကိစ္စနော်ဆိုဗီယက်တော်လိုင်းကြီး UP တော်လိုင်းကြီးအဲ့ဒီအကုန်လုံးမှလူလူတွေလမ်းပေါ်ထွက်တာစတာကြီးပဲဗျအဲ့ဒီကနေတဆင့်တက်ပြီးတော့နောက်တဆင့်ဖြစ်လာတော့အဲ့တော့ဒီပထမအဆင့်ကိုကျွန်တော်တို့ဆောင်ရွက်လို့ရမလားစဉ်းစားကြပြည်သူလူလူတွေလိုက်ပါအများဆုံးဖြစ်နိုင်တဲ့ဟာကိုကျွန်တော်ယူရမယ်လို့ထင်တယ်စစ်ကောင်စီကမပစ်ဘူးလို့ဘယ်သူမှအာမမခံနိုင်တာကတော့အမှန်ပါဒါပေမဲ့အခုစစ်ထက်အတင်းအခေါ်ခံလိုက်ရတဲ့လူငယ်လေးတွေကိုကြည့်ကြပါအဲ့ဒီအထက်ကတဝက်လောက်တောင်အိမ်ပြန်ရောက်ဖို့မသေးကြပါဘူးအဲ့ဒါကိုကြည့်ရင်လမ်းပေါ်ထွက်ရင်လဲနာနိုင်တာမှန်ပေမဲ့ငုံခံရင်ပိုနာတယ်ဆိုတာသိကြနေပါပြီအဲ့ဒီတော့ဘယ်လမ်းကိုရွေးကြမလဲပြည်သူလူထုကိုယ်တိုင်ကဆုံးဖြတ်ရမှာပါကက်တင်ရှင်မရှိပါဘူးစစ်မှုထမ်းဥပဒေဟာတသုံးနဲ့ပြီးသွားမှာမဟုတ်တာကိုတော့အားလုံးအသိပါ